နေပြည်တော် MICT တို့မှာဖေဖော်ဝါရီ6ရက်ကအာဆီယံစိတ်အောင်စီးပွားရေးဘဝဌာနစတင်အကောင့်တွေပေါ်ချင်းဆိုင်ရာစီဝေးဖွင့်ပွဲခန်းနာကိုပြုလုပ်ခဲ့ပြီးဒုတိယသမ္မတအုပ်မြင့်စွေတက်ရောက်ခဲ့ပါတယ်။ဒီပွဲမှာကောင်းမွန်တဲ့ဂီယာစနစ်ရှိမှနိုင်ငံဖွံ့ဖြိုးတိုးတက်မှာဖြစ်ပြီးတဘာဝဘေးအန္တရာယ်တွေကအကောက်ဝင်နိုင်မှာဖြစ်တယ်လို့ဒုတိယသမ္မတအုပ်မြင့်စွေကအဖွင့်မိန့်ခွန်းအတွင်းပြောကြားလိုက်တာပါ။မနက်ရက်ရက်ဒီဝိုင်းချင်းဟာလူမှုစုဝါဖို့တို့တက်ဖို့ဈာန်သာကြွားဖို့နဲ့အသက်ရှင်နေနိုင်ဖို့ဆိုရဲကောင်းမွန်စွာလက်ပတ်နေတဲ့ဒီယက်စနစ်ဒီပေါ်မှာမူတည်နေပါတယ်။ကောင်းမွန်တဲ့ဒီယက်စနစ်ရှိပါသားသာသာပြုလုပ်ရင်းသာရှင်တော်ကြီးရရှိတဲ့သဘာဝဘေးနဲ့တရားမှကာကွယ်နိုင်ရင်းနဲ့စောင့်ရလောကမှုရရှိတဲ့သာသာပြုမှုသဘာဝပြေးနိုင်မှာဖြစ်ပါတယ်။ဒီခန်းနာကိုတော့နိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်တာဆန်းစုကြည်မတက်ရောက်ခဲ့ပေမဲ့တဝင်းလွာပြေးပို့ခဲ့ပါတယ်။အဲဒီတဝင်းလွာကိုတရားစတာနဲ့တဘာဝပတ်ဝန်းကျင်ထင်းသေးရေးဝန်ကြီးဦးဝင်းဝင်းကဖတ်ကြားခဲ့ပြီးဒီနေ့ကဘာကြီးမှာဖြစ်ပွားလျက်ရှိတဲ့စိန်ခေါ်မှုတွေကိုဖြေရှင်းဖို့အတွက်အကောင်းဆုံးနည်းလမ်းမှာပူးပေါင်းဆောင်ရွက်ခြင်းဖြစ်တယ်လို့တဝင်းလွာအတွင်းပါရှိပါတယ်။ဖြစ်ပေါ်လျက်ရှိစိန်ခေါ်မှုများကိုရေဆိုင်တုံ့ပြန်ဆောင်ရွက်နိုင်အခုဒီလိုနည်းလမ်းမှာဘဝလုံးဆိုင်ရာပူးပေါင်းဆောင်ရွက်ခြင်းဖြစ်ပါတယ်။စစ်စစ်မပြတ်ကျိုးရတဲ့ဒီရာဒီမှုကြောင့်လည်းမတက်ကြဘူး။2030ခုနှစ်ဆက်စပ်မပြတ်ကျိုးပြတဲ့မှုအစီအစဉ်နဲ့ရာဒီမှုကြောင့်လည်းမဆိုင်ပါဘူး။ပါရီဝါဒီတဲ့ပေါ့။အာဆီယံကအများကြီးခရီးကိုများတယ်။ရှင်းလင်းစွာရှိနေပြီဖြစ်ပါတယ်။နေပြည်တော်မှာပြုလုပ်နေတဲ့အာဆီယံစည်းရုံးစည်းဝေးဘူဌာနစတင်အကောင့်တွေပေါ်ချင်းဆိုင်ရာစည်းဝေးတော့ဖေဖော်ဝါရီ6ရက်ကနေ10ရက်နေ့ထိ3ရက်ကြာပြုလုပ်သွားမှာဖြစ်ပါတယ်ခင်ဗျာ။